နိုင်ငံရေးအမျက်ထုတ်ရန်အပြစ်မဲ့သူများကိုအသုံးမချသင့်ဟုကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်ပြောရဆွဲတဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရခိုင်ပြည်နယ်ကနေဘင်္ဂလားဒေ့ရှ်နိုင်ငံဘက်ထွက်ပြေးခဲ့သူတွေနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံအစိုးရဘက်ကလေးနက်နက်ကိုချင်းစာပြီးတော့စိုးရိမ်မိပေမဲ့လက်ရှိအချိန်ကတော့အပြစ်မဲ့သူတွေကိုအသုံးပြုပြီးတော့နိုင်ငံရေးအမြဲထုတ်ဖို့ကိုအချိန်မဟုတ်ဘူးလို့ကုလသမဂ္ဂဆိုင်ရာမြန်မာနိုင်ငံအမြဲတမ်းကိုယ်စားလှယ်ဦးဟောက်တွန်ဆန်းကပြောကြားခဲ့တာလည်းဖြစ်ပါတယ်။ဟုတ်ပါတယ်ဒီသတင်းအကြောင်းအရာကတော့ဒါနိုင်ငံတကာသတင်းမီဒီယာတွေမှာဖော်ပြတယ်ဆိုပြီးတော့ဒါမြန်မာနိုင်ငံနဲ့ပတ်သက်တဲ့သတင်းအကြောင်းအရာတစ်ခုပဲပေါ့နော်။ဩဂုတ်လ29ရက်နေ့မနက်ပိုင်းကအမေရိကန်နိုင်ငံနယူးယောက်မြို့မှာကျင်းပတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အစည်းအဝေးအတွင်းမှာခုနသတင်းပြောခဲ့တဲ့အတိုင်းဒါညာကုလသမဂ္ဂဆိုင်ရာမြန်မာနိုင်ငံအမြန်းနဲ့ကိုယ်စားလှယ်ဖြစ်တဲ့ဦးဟောက်ဒိုဆွန်ကနေပြောကြားခဲ့တာပါ။အော်ဂလ29ရက်နေ့ကကုလသမဂ္ဂအချက်လက်ရှာဖွေရေးမစ်ရှင်ရဲ့ထုတ်ပြန်ချက်အရဆိုရင်တော့ပြီးခဲ့တဲ့2018ခုနှစ်အော်ဂလရုံးကဖြစ်ပွားသွားခဲ့တဲ့ရခိုင်ဒေသကဖြစ်စဉ်တွေမှာလူခွင့်ရေးချိုးဖောက်မှုတွေရှိခဲ့တယ်ဆိုတာပါဝင်ခဲ့ပြီးနောက်မှာတော့ဦးဟောက်ဒိုဆွန်အနေနဲ့ဒီလိုပြောကြားသွားခဲ့တာပါ။ရခိုင်ပြည်နယ်မှာဖြစ်ပွားသွားခဲ့တဲ့အကြမ်းဖက်မှုတိုက်ခိုက်မှုဖြစ်စဉ်တွေကြောင့်ပဲဒေသတိုးတက်ရေးအတွက်မြန်မာနိုင်ငံအစိုးရရဲ့အဆောင်ရွက်နေမှုတွေမှာအနောက်ရှက်တွေဖြစ်ခဲ့ရပါတယ်လို့လည်းသူ့အနေနဲ့ပြောကြားခဲ့ပါသေးတယ်။ဟုတ်ပါတယ်။အချက်အလက်ရှာဖွေရေးမစ်ရှင်တွေရဲ့သိရှိချက်တွေထဲမှာတော့လူအခွင့်အရေးချိုးဖောက်မှုတွေနဲ့နိုင်ငံတကာဥပဒေတွေအရခွင့်ပြုနိုင်တဲ့အင်အားသုံးခဲ့တဲ့ဖြစ်စဉ်တွေပါဝင်ခဲ့ပြီးတော့ဒေသခံတွေအတိုင်းဝန်းတွေကြားမှာလည်းပြန်လည်တင်းမြစ်ရေးနဲ့ဒေသအလုံးကြုံရေးတည်ငြိမ်ရေးတို့အတွက်ကိုတာဝန်ခံမှုကမဖြစ်မနေလိုအပ်တယ်လို့ကုလသမဂ္ဂအထွေထွေအသွင်းကြီးမှုချုပ်ကပြောကြားခဲ့သေးတာလည်းဖြစ်ပါတယ်2018ခုနှစ်ဩဂုတ်လ29ရက်နေ့မှာရခိုင်ဒေသကဒီရဲတပ်ဖွဲ့စခန်းတွေကိုပေါ့နော်ဒီစခန်းတွေကို ARSA အကြမ်းဖက်အဖွဲ့တွေကနေတိုက်ခိုက်ခဲ့တဲ့ဒီလိုမျိုးတိုက်ခိုက်ခဲ့ပြီးနောက်မှာဆိုရင်တော့ဘင်္ဂါလီ5သိန်းလောက်ကဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခဲ့တယ်လို့လည်းမြန်မာနိုင်ငံဘက်ကသတင်းထုတ်ပြန်ထားခဲ့ပြီးတော့ဘင်္ဂါလီတွေကိုပြန်ပြီးစစ်စစ်လက်ခံတဲ့နေရာမှာဘင်္ဂလားဒေ့ရှ်နိုင်ငံနဲ့တွေမကဘဲနဲ့ UNDP အပါအဝင်ကုလသမဂ္ဂအဖွဲ့အစည်းတွေနဲ့ပါပူးပေါင်းပြီးတော့စောင့်ရွက်နေတာဖြစ်တယ်လို့လည်းသိရပါတယ်ရှင်